မင်္ဂလာပါဒေါက်တာဖြိုးသိဟားရဲ့ဗုဒ္ဓအလိုကျ minimalism ဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်းရှစ်ပါစိတ်အညစ်အကြေးများနဲ့ဘဝအခြေအနေ1 second generation hip hop နိုင်ငံခြားမှာတော့10နှစ်လောက်နေမှ generation တစ်ခုခွဲတယ်ဆိုပေမဲ့ဒီမှာတော့အနက်ကားတို့အုပ်စုကို first generation ဂျေမီတို့ရတ္တာတို့ကို second generation နဲ့ကြောင်ကျက်ကြော်ထွတ်ဆွေတို့ကစလို့နောက်ပိုင်းပေါ်တဲ့ rapper တွေကို third generation ဆိုပြီးခွဲပါတယ် fourth generation ဆိုပြီးရှိသေးလားတော့မသိပါဘူးသူတို့ပြောတဲ့စကားအရာဆိုရင်တော့ first generation က hip hop ဆိုတဲ့လမ်းကိုစပြီးဖောက်ခဲ့တယ် second generation ကတော့အဲ့ဒီလမ်းကိုချောမွေ့အောင်သွားရလွယ်အောင်ရှင်းလင်းပေးတယ်နောက်ပိုင်းလူငယ်တွေကတော့ဒီလမ်းပေါ်ကနေအစဉ်ပြေပြေနဲ့ရှောင်းနိုင်ခဲ့တယ်ပေါ့မျိုးဆက်တစ်ခုနဲ့တစ်ခုလက်ဆင့်ကမ်းသွားကြတဲ့သဘောပဲ။နောက်မျိုးဆက်တွေအစဉ်ပြေစေဖို့ရှေ့မျိုးဆက်ကတာဝန်ချေခဲ့ဖို့လိုမယ်။အဲဒီသုံးစုထဲမှာကျွန်တော်အကြိုက်ဆုံးက second generation ပဲ။ Jamie, Ratha, Jeffa, Jito, Bigwa စတဲ့ rapper တွေဟာကျွန်တော်တို့တငယ်ချင်းတွေကိုအတော်လေးလွှမ်းမိုးနိုင်ခဲ့တယ်။တချင်းအရေးအတွက်အရာလဲရှေ့ကအနက်ကားလိုထက်စားရင်များလာတယ်။ copy တွေမရှိသလောက်ဖြစ်သွားတယ်။သူတို့ကြောင့် hip hop ဆိုတာဘာလဲနားလည်စေခဲ့တယ်။လမ်းဘေးကာယံများအခွေဆိုရင်အဲ့ဒီအချိန်က hip hop ကြိုက်တဲ့လူငယ်တွေကြောင့်အတော်လေးရေပန်းစားခဲ့တဲ့အခွေပေါ့။စိတ်မကောင်းစရာကသူတို့အုပ်စုဟာအောင်မြင်မှုကိုငွေချေဒါမှမဟုတ်နာမည်ကျော်ကြားမှုနဲ့တိုင်းရင်တော့အားလုံးထဲမှာအနည်းဆုံးလို့ထင်မိတယ်။တချင်းတွေကအများအားဖြင့် underground မှာပဲပေါက်တာ။အခွေထွက်နိုင်ပြီးရောင်းလဲရောင်းရတာဆိုလို့ဂျေးမီလောက်ပဲရှိမယ်။ဆက်စကန်လိုအတွဲခွေတွေမှာပဲပါချရတာများတယ်။နောက်ခိုးကူးတွေလည်းအကြီးအကျယ်နှိပ်စက်နေတဲ့ကာလခစ်ပြိုင်တွေဖြစ်တဲ့ pop rap အစိုးရတွေကိုလူတွေကပိုအားပေးနေကြတဲ့အချိန်သူတို့ကိုယ်တိုင်မွေးရစေပြဿနာတွေကြုံခဲ့ရတာလည်းပါတယ်။ဒါကြောင့်သူတို့အုပ်စုက hip hop ပရိသတ်နဲ့နောက်တက်လာတဲ့လူငယ်အစိုးရတွေအပေါ်လွှမ်းမိုးနိုင်ခဲ့ပေမဲ့ရှိတဲ့အရေးအချင်းနဲ့ထိုက်တန်တဲ့အောင်မြင်မှုမျိုးတော့မရခဲ့ဘူးလို့မြင်မိတယ်။ခေရပံပိုးမှုတွေမရခဲ့ဘူးပဲဆိုပါတော့ဒါကြောင့်လဲသူတို့သချင်းတွေကိုနားထောင်ရင်လောကကိုအချင်းပေါက်နေတဲ့စာသားမျိုးတွေမကြာခဏကြားနေရတာဖြစ်ပါတယ်ဘဝကအေးဆေးမဟုတ်တော့ယုံလိုက်ညက်လိုက်ပူဆွေးမှုတွေကဘေးမှာအတုံးလိုက်အတက်လိုက် big why နေ popularity business ခင်ဗျားက finance hr it စသဖြင့်တစ်ခုခုကျွမ်းကျင်မယ်ဒါမှမဟုတ်စာသင်တတ်မယ်စိတ်ကူတတ်မယ်ဆိုရင်ဒီအတတ်ပညာတွေနဲ့အသက်မွေးလို့ရတယ်ကို့ကျွမ်းကျင်မှုနဲ့ကိုက်ညီတဲ့လောကလာစာဝင်ငွေကိုပြန်ရမယ်လူကြိုက်များစရာမလိုဘူးအမှုပညာကြတော့လူကြိုက်များမှုအပေါ်အခြေခံတယ်လူကြိုက်များတဲ့နောက်လိုက်တာမလိုက်တာဖြော်ပြရေးလားအမှုပညာလားဒါတွေကတက္ကနနော်သို့တော့လူကြိုက်များမှနာမည်ကြီးမှပိုက်ဆံရမှာဆိုတာတော့သိကြတယ်ဒီအခါအဲ့ဒီလူအများတနည်းအားဖြင့်ပရိသတ်ရဲ့အဆင့်အတန်းကစကားပြောလာပြီဥပမာပြောပြမယ်ဒီဘက်ခေတ်မှာလိမ်ပိုင်းဆိုင်ရာထိပါးနှောက်ယှက်ခြင်းဆက်ရွယ် harassment ကိုဟာသလုပ်ထားတဲ့ဗီဒီယိုတွေရုပ်ရှင်တွေပြက်လုံးတွေပရိသတ်ကအားမပေးတော့ဘဲဝေဖန်လာကြတယ်တကယ်တော့အဲ့လိုဟာသတွေကကျွန်တော်တို့ဟိုးငယ်ငယ်ကလေးကရှိတယ်လူရှင်တော်တွေကပြက်ကြတယ်ပရိသတ်တွေကလည်းရှိကြတယ်ဒီနေ့အချိန်အထိလည်းပြက်နေကြရှည်နေကြတော့မယ်သို့တော့ဆိုရှယ်မီဒီယာပေါ်ကလူတန်းစားကြဒါတွေဟာရည်စရာမဟုတ်ဘူးဆိုတာသဘောပေါက်နားလေအမြင်ကျေနေတဲ့လူတွေဖြစ်တဲ့အခါတူညီတဲ့ပြက်လုံးတွေဖြစ်နေပေမဲ့စဲခံရရောသဘောကပရိသတ်အဆင့်အတန်းမြင့်သွားရင်ခန့်နှိမ့်နှိမ့်အမှုပညာပစ္စည်းတွေနေရာမရတော့ဘူးဆိုတာပဲနောက်ကော်ပီတချင်းတွေဆိုလည်းဒီလိုပဲကျွန်တော်တို့ငငယ်ကကြိုက်ခဲ့တဲ့အစိုးရတော်တော်များများ copy နဲ့မလုပ်ဘူး။ဒါပေမဲ့ပရိသတ်တွေကကြိုက်ခဲ့ကြတယ်။ဘာလို့လဲ။မူရင်းတခြင်းတွေကိုနားမထောင်ဘူးလို့။နောက်ပိုင်း website တခြင်းလေးတွေတိလာတော့တော့သူတို့တခြင်းကို copy လုပ်ထားတာတွေဆိုနားမထောင်နိုင်တော့ဘူး။မကြိုက်တော့ဘူး။ဒါကြောင့်လဲခုခေတ် copy တခြင်းတွေဆိုမအောင်မြင်တာများတယ်။ပရိသတ်ကမီဒီယာအထူးအတွေ့များလာတာကိုရုပ်ရှင်တွေ copy ကူးရင်လည်းတိတယ်ကောက်ွက်တွေကူးရင်လည်းတည်တယ်။စာတွေဘာသာပြန်ပြီးရေးထားရင်လည်းတည်လာကြတယ်။သို့တော့
မြန်မာနိုင်ငံကဆင်းရဲချမ်းသာကွာဟတော့လူရန်စားလဲကွာတယ်ဒီလိုတွေတိနာလေနိုင်ငံတကာနဲ့ထိတွေ့အမြင်ကျဲနေတဲ့လူတွေကနည်းနည်းလေးပဲရှိတာအများစုကမသိဘူးမခံစားတတ်ဘူးနိုင်ငံတကာမီဒီယာတွေနဲ့လည်းထိတွေ့ခွင့်ရမနေဘူးဒီတော့သူတို့ကိုဥတီတဲ့အမှုပညာပစ္စည်းတွေရှိလာတယ်အဲ့ဒါတွေကပိုပြီးအောင်မြင်မှုရတယ်သချင်ရုပ်ရှင်ပကြီးကပြစပေဝတ္ထုစသဖြင့်နေပေအသီးသီးမှာလိုက်ကြည့်ကြည့်ပါတတိထားမိလိမ့်မယ်ဆိုတော့ပရိသတ်နောက်ကိုလိုက်ပိုက်ဆံတွေကိုပိုက်တဲ့အမှုပညာသမားအမိခံတွေလည်းများလာသလိုကိုယ်စူးစမ်းမှုဖန်တီးမှုပါရမီနဲ့ထိုက်တန်တဲ့နေရာငွေချေးနာမည်ကြော်ကြားခြင်းကိုမရခဲ့တဲ့သူတွေလည်းများလာတယ်ခင်မှားပြီးလူဖြစ်တာလားနိုင်ငံမှားပြီးလူဖြစ်တာလားတော့မသိဘူးသို့တော့ဒီနိုင်ငံမဟုတ်ပဲတခြားတိုးတက်တဲ့နိုင်ငံတွေမှာသာလူဖြစ်ခွင့်အနုပညာဖန်တီးခွင့်ရရင်ကမ္ဘာကျော်နိုင်မဲ့အနုပညာရှင်တွေအများကြီးရှိနေတယ်။သို့သောတိုင်းပြည်ကမတိုးတက်တဲ့အခါသူတို့လည်းအရေးအချင်းရှိသလောက်အောင်မြင်ခွင့်မရတော့ဘူး။တော့ကျွန်တော်ကြောင့်ကျွန်တော်ကရတ္တစာရေးဆရာတော့မဟုတ်ဘူး။သို့သောလူအများကြိုက်နှစ်သက်မှုနဲ့အလုပ်လုပ်ရတဲ့စာရေးသူတယောက်ပေါ့။ကို့အကြောင်းကိုပြောရရင်2012မှာစာစရေးတယ်2016မှာပထမဆုံးစာအုပ်ထွက်တယ်။လူအနည်းပါတည်တာဆိုရင်တော့2019 2020ပေါ့။ဆိုတော့ကျွန်တော်ရဲ့စာပေခရီးကကြာတယ်ပြောမလား၊မြန်တယ်ပြောမလား၊လွယ်တယ်ပြောမလား၊ခက်တယ်ပြောမလား။တကယ်လို့ကျွန်တော်မိတ်ဆွေတွေကသာစာရေးဆရာဖြစ်ခဲ့မယ်။စာပေအတိုင်းဝိုင်းနဲ့နှီးစပ်မယ်။ဒါမှမဟုတ်စာအုပ်တိုက်လုပ်နိုင်တဲ့အနေအထားရှိခဲ့မယ်ဆိုရင်ကျွန်တော်ဒီထက်ပိုစောပြီးစာအုပ်ထုတ်နိုင်မယ်ပေါ့။တဖက်ကလည်းကျွန်တော်ရေးတဲ့စာအမျိုးအစားကနိုင်ငံရေးတွေ၊ဝါဒတွေအကြောင်းမဟုတ်ဘူး။လူကြိုက်နေတဲ့ကြဗျာတွေလည်းမဟုတ်ဘူး။တက်ကြမ်းပဲခေါ်ခေါ်ဘဝတိုးတက်ရေးပဲပြောပြော။ဒီအမျိုးအစားကလူကြိုက်များတဲ့အထက်မှာပါတယ်။ရောင်းရဖို့နာမည်ကြီးဖို့လွယ်တယ်။ဒီတော့ကျွန်တော်ကတိတ်လည်းမခက်၊တိတ်လည်းမလွယ်၊ကို့အားထုတ်မှုနဲ့ထိုက်သင့်တဲ့ငွေချေးနာမည်တွေလည်းပြန်ရခဲ့တယ်လို့မြင်မိတယ်။ဒါကြောင့်ကျွန်တော်စာရီမှာတခြားလူတွေကိုထိခိုက်ရေးသားတာအပြစ်တင်တာအတော်လေးနည်းနေရခြင်းလည်းဖြစ်ပါတယ်စိတ်ကောင်းရှိလုံးလို့ဆိုတာထက်ကျွန်တော်ဘဝကအဆင်ပြေနေလို့ပါတကယ်လို့ကျွန်တော်ဟာကြပြားဆရာတယောက်ဖြစ်ခဲ့မယ်တရားဘိုးသုံးပုတ်စာအုပ်တအုပ်ကအကြီးအကျယ်ရောင်းနေရပြီးကျွန်တော်ရဲ့ဖန်တီးမှုကအုပ်900ရောင်မနည်းရောင်းနေရတဲ့အခြေအနေသားဆိုကျွန်တော်လည်းလောကကြီးကိုအချင်ပေါက်နေပြီပေါ့လေစိတ်အညစ်အကြေးနဲ့ဘဝအခြေအနေဒါကြောင့်စိတ်အညစ်အကြေးတွေကင်းစေဖို့မှာကိုယ့်ရဲ့ဘဝအခြေအနေဟာလည်းအများကြီးပတ်သက်ဆက်ဆက်ပါတယ်လူကြိုက်များအောင်လုပ်မယ်လို့တော့တကယ့်အမှုပညာသမားစစ်စစ်တွေကတွေးကြမှာမဟုတ်ပေမဲ့ဒီအခြေအနေကြီးကိုတော့အနည်းနဲ့အများစိတ်ပြတ်ကြမှာပဲဥမတောင်းမှတီလာစောင့်နိုင်မယ်ဆိုသလိုပေါ့ဒါကိုမှန်ပါတယ်မထောက်ခံလို့ပေမဲ့မှားတယ်ဆိုပြီးအပြစ်တင်ဖို့လည်းခက်တယ်ဥမမတောင်းလဲတီလာစောင့်မယ်ဆိုတဲ့သူတွေရှိသလိုဥမတောင်းနေတာတော့တီလာမစောင့်နိုင်တဲ့သူတွေလည်းရှိတယ်။ဒါကဟိုဘက်အစွန်ဒီဘက်အစွန်ကျွန်တော်တို့အများစုကတော့အလဲမာပဲရှိကြတာ။ဒါကြောင့်ဘဝကအစဉ်ပြေမနေပဲစိတ်အညစ်အကြေးတွေကင်းနေဖို့ဆိုတာလူတိုင်းစီကတော့မျှော်လင့်လို့မရဘူး။စိတ်ကိုဘလို့ထားပါဆိုပြီးအကြံပေးနေတဲ့သူတွေစိတ်သက်တက်ကြွရေးပြောနေကြသူတွေဆိုလဲကြည့်လိုက်ပါအများစုကဘဝတွေအစဉ်ပြေနေတာတွေ့ရမယ်။ဒီတော့ပြောရရေးရအကြံပေးရလွယ်တာပေါ့ဗျာ။အဲ့တော့ကိုယ့်ရဲ့အစဉ်ပြေနေတဲ့ဘဝကြီးနဲ့လူတိုင်းကိုလိုက်တိုင်းတာကြည့်မနေပါနဲ့။လူတိုင်းကကိုယ့်ဘဝလိုအစဉ်ပြေနေတာမဟုတ်ဘူးဆိုတာသတိရစေချင်တယ်။ငါစစ်မှန်တဲ့ကိုချင်းစာတရားကျွန်တော်အပေါ်လွှမ်းမိုးမှုကြီးတဲ့စာအုပ်တအုပ်ကိုပြောပါဆိုရင်ရုရှားနာမည်ကျော်စာရေးဆရာတစ်ယောက်ဖြစ်တဲ့အန်တန်ချက်ကော့ဖ်ရဲ့ What Number 6 Lunar Song အမှတ်6ဝတ္ထုဖြစ်ပါတယ်။တော်တော်များများလည်းဖတ်ဖူးကြမယ်လို့ထင်တယ်။ဇာတ်လမ်းကိုလိုတိုရှင်းပြောရရင်တော့ Lunar Song အမှတ်6ဆိုတာကစိတ်ယောဂဝေဒနာတွေကိုထားတဲ့အဆောင်။ဒါပေမဲ့ခက်ပြက်နေချိန်မှအဲ့ဒီထဲမှာထဲ့တာထားတာဘာကုသမှုမှကောင်းကောင်းမပေးဘူး။ဘယ်ဆရာဝန်မှတော့လာမချီဘူး။တဲ့တဲ့ပြောရရင်တော့ပဝင်းကျင်ကိုအနောက်အရှက်ဖြစ်မှာဆိုလို့ထောင်သွင်းအကျဉ်းချထားတယ်လို့သဘောမျိုးပဲအဲ့ဒီလူနာတွေထဲမှာ
ပညာတတ်တဲ့သူတယောက်ရှိတယ်။ဘဝရဲ့အခက်အခဲတွေကြောင့်စိတ်ပိုင်းဆိုင်ရာထိခိုက်သွားတာကိုလူတွေကစိတ်မနှံ့တော့ဘူးထင်ပြီးဒီအဆောင်စီပို့လိုက်ကြတာ။ဆိုတော့သူကတခြားလူနာတွေထက်စာရင်အခြေအနေအများကြီးကောင်းတယ်။တည့်ရတော့အဲ့ဒီစေယုံကိုဆရာဝန်အသက်တယောက်ပြောင်းလာတယ်။လောက်ဆရာကလည်းမေမေရရမရှိတော့စေယုံကိုလှည့်ပတ်ကြည့်ရင်လူနာဆောင်အမှတ်6ကိုရောက်လာ။ခုနကလူနာနဲ့တွေ့တယ်ဖြစ်ချင်တော့ဒီဆရာဝန်ကလည်းစာသမားသူနဲ့ပြောနိုင်ဆိုနိုင်တဲ့သူကိုလိုအပ်နေတော့ဒီလူနာနဲ့စကားဆက်မိပြီးသဘောကျသွားတယ်။ဝိထုကတော့သူတို့နှစ်ယောက်ရဲ့အပြန်အလှန်စကားပြောတွေနဲ့အများစုဖွဲ့ထားတာ။လူနာဖြစ်သူကပြောတယ်။ဒီအဆောင်မှာစေကုသမှုလည်းမပေးဘူး။အစားအသောက်လည်းကောင်းကောင်းမစားရဘူး။ဒီကြားထဲအဆောင်ဖြစ်သူကနှိပ်စက်သေးတယ်။ဒီလူအတွေ့ကဒါတွေကအယူတွေကောင်းကောင်းပြောလို့မရဘူး။အသားနာအောင်လုံမှဆိုတဲ့အတွေးမျိုးဖြစ်နေတယ်ဆိုပြီးသူအစင်မပြေတာတွေပြောတယ်။အဲ့ဒီအခါအဆောင်ရဲ့အပြင်ဘက်ကနေမတ်တက်ရဲ့စကားပြောနေတဲ့ဆရာဝန်ကအဲ့ဒါအကောင်းမြင်စိတ်နဲ့ဆိုင်တယ်ဆိုပြီးသူဖတ်ဖူးတဲ့စာတွေနဲ့ကိုးကားပြတယ်။လူတစ်ယောက်ဟာပျော်တတ်တဲ့စိတ်မရှိရင်ဘယင်ဖြစ်နေရင်တောင်မပျော်ဘူး။ပျော်တတ်တဲ့စိတ်ရှိပြန်ရင်လည်းစီပိုင်းလေးထဲမှာပဲနေရရင်တောင်ပျော်နေမှာတဲ့။အခြေအနေချင်းမတူတော့အမြင်ချင်းလည်းမတူဘူးပေါ့လေဘလို့ပဲအမြင်မတူမတူဒီဆရာဝန်ကဒီလူကိုသဘောကျသွားတယ်စကားပြောလို့ကောင်းတယ်ဆိုပြီးမကြာခဏအဲ့ဒီအဆောင်သေးသွားငင်းချခုန်ချပေါ့အဲ့ဒီလိုနဲ့ပတ်ဝန်းကျင်ကသတိထားမိလာတယ်ဘယ်တော့မှဘယ်ဆရာဝန်မှမသွားခဲ့တဲ့အဆောင်ကိုဒီဆရာဝန်ကဘာကိစ္စခဏခဏသွားနေရတာလဲပေါ့စာသမားမို့သူ့စကားတွေကလည်းငကိုကလေးကမှအစမ်းဖြစ်နေတော့နောက်ဆုံးသူ့ကိုလည်းစိတ်ရောဂါရှိနေပြီထင်ပြီးအဆောင်ထဲကိုပို့လိုက်ရောအဲ့ဒီမှာလည်းအဆကအကောင်းမြင်စိတ်နဲ့ဆိုင်နေဆိုပြီးကိုကိုလာမထိသေးတဲ့အချိန်မှာငင်းခဲ့တဲ့ဆရာဝန်လည်းကိုယ်တိုင်အထင်းရောက်တော့မှနှိပ်စက်မှုဒဏ်တွေအစာအသောက်အနေအထိုင်ဆင်းရဲမှုဒဏ်တွေမခံနိုင်တော့ပဲရက်ပိုင်းအတွင်းသေဆုံးသွားခဲ့တယ်ဒီဝိထုလေးကကျွန်တော်ကိုကိုချင်းစာတရားနဲ့ပတ်သက်လို့ကောင်းကောင်းနားလေသဘောပေါက်စေခဲ့တယ်လို့ဆိုနိုင်ပါတယ်ကျွန်တော်တို့ဟာကိုနဲ့တိုက်ရိုက်မဆိုင်ခင်တုန်းကတော့ဒီခံမှာအကောင်းမြင်ပါလို့ပြောနိုင်ပေမဲ့တကယ်တမ်းကိုလဲရင်ဆိုင်လာရပြီဆိုမှအဲ့ဓာတွေဟာပြောသလောက်မလွယ်မှန်းသိတော့တာအဲ့ဒီအတွက်လူတွေကိုတကယ်ကိုချင်းစားတယ်ဆိုရင်စကားနဲ့ပဲအားပေးနေရမှာမဟုတ်ဘူးလက်တွေ့အကူအညီတွေပါပေးဖို့လိုပါတယ်ဒါမှသာစစ်မှန်တဲ့ကိုချင်းစားတရားဖြစ်မှာပါ6နေပြောတဲ့နိုင်ငံဒိမတ်နော်ဝေးဖင်လန်တို့လိုကမ္ဘာအပျော်ရွှင်ဆုံးနိုင်ငံတွေကလူတွေတိတ်တဘောကောင်းစိတ်ထားကောင်းကြတာလည်းမပြောနဲ့ဘဝကတအားအေးချမ်းတာကိုအဲ့ဒီတော့မေတ္တာထားနိုင်မုဒိတာပွားနိုင်စိတ်အညစ်အကြေးတွေကင်းပြီးနေနိုင်ကြတာပေါ့ဒါကြောင့်ကိုယ့်ပြည်သူတွေရဲ့စိတ်အညစ်အကြေးကင်းဖို့နေဖို့ဆိုလဲဒီနိုင်ငံဟာအလိုက်အထိုက်တော့နေပျော်တဲ့နိုင်ငံမျိုးဖြစ်ဖို့လိုမယ်ကိုယ်ထမင်းဝနေခြင်းသူများကိုမျှကြွေးဖို့ဆိုတာမခက်ဘူးကိုလဲစ조사တိုင်းအခွင့်အရေးရနေတဲ့အချိန်မှာသူများကိုဝေဖန်ပြစ်တင်ဖို့မပြောနဲ့ခေါင်းထဲတောင်ရှိတော့မှာမဟုတ်ဘူးဗျမစိုးတရားတွေထုံးကားမှနိုင်ငံဟာအေးချမ်းတယ်လို့ပြောကြတယ်ဒါပေမဲ့နိုင်ငံကနေပျော်မှလည်းအဲ့ဒီဗျမစိုးတရားတွေကကိုထုံးကားနိုင်တာပါငြိမ်းအေးတဲ့ဘဝတစ်ခုရဖို့အချက်ရှစ်ချက်မကင်ရှစ်ပါးတို့နိဗ္ဗာန်ရောက်ချောင်းတရားတို့ဆိုလိုက်ရင်လန့်သွားကြတယ်အထူးသဖြင့်လူငယ်တွေပေါ့တိတ်အဆင့်မြင့်နဲ့ကိုနဲ့ဝေးကွာတဲ့ကိစ္စတွေလို့ထင်ကြတယ်တကယ်တော့ကိုယ့်ရဲ့နေစဉ်ဘဝမှာလည်းအသုံးချလို့ရပါတယ်ဒီနေရာမှာနိဗ္ဗာန်ဆိုတာနဲ့ပတ်သက်လို့စပြောချင်တယ်ငငယ်ကတော့အဲ့ဒါဟာဘုံတစ်ခုပဲလို့ထင်ခဲ့ဘူးတယ်အဲ့ဒီကိုရောက်ရင်မြတ်စွာဘုရားနဲ့တောင်တွေ့ရမှာဆိုပြီးတော့ပေါ့တကယ်တော့ဗုဒ္ဓဘာသာအယူအဆအရနိဗ္ဗာန်ဆိုတာဘဝအသစ်ထက်မှဖြစ်တော့ပဲရုပ်ရောနာမ်ရောချုပ်ငြိမ်းသွားခြင်းကိုဆိုလိုတာအဲ့ဒီတော့နိဗ္ဗာန်ကိုယုံဖို့ဆိုရင်တန်ត្រာဆိုတာပါယုံမှရတော့မယ်ပေါ့ပြောရရင်ဒါတွေကတတ်သိပြရလဲခက်တယ်နိဗ္ဗာန်တကယ်ရှိမရှိမပြောနဲ့နောက်ဘဝဘာဖြစ်ကြမယ်ဆိုတာတောင်ဘယ်သူမှသိချာမသိဘူးကိုယုံကြည်မှုလေးလာမှုအရသာပြောနေကြခြင်းဖြစ်တယ်ကျွန်တော်ကိုယ်တိုင်ရောနိဗ္ဗာန်လိုချင်လားလို့မေးရင်မလိုချင်ဘူးလူရှင်အောင်ပြောမယ်ဆိုရင်တော့
ပြောလို့ရတာပေါ့ဗျာတကယ်စိတ်แท้ကနေတော့မလိုချင်သေးတာကိုယ့်ဟာကိုယ်သိတယ်ရုပ်တွေနာမ်တွေချုပ်သွားရင်ငါကဘယ်ရှိတော့မလဲဆိုပြီးတွေးမိတော့ငါဆိုတဲ့ဆွဲလန့်မှုမပြောက်သေးမှာတော့နိဗ္ဗာန်ရောက်ချင်တဲ့စိတ်ကဘယ်ပေါ်ပါမလဲလိုချင်ပါတယ်ဆိုပြီးပြောနေတဲ့သူတွေလည်းသူတို့ရဲ့နေ့စဉ်လူနေမှုဘဝမှာနေထိုင်ပြောဆိုတာကြည့်လိုက်ရင်ကိုပဲတကယ်လိုချင်တာဟုတ်မဟုတ်သိနိုင်တယ်ပေါ့ဒါဖြင့်ဘာဖြစ်ချင်လဲဆိုရင်ဘဝဆက်တိုင်းအဆင်ပြေပြေနေချင်တယ်လူကောင်းဖြစ်ချင်တယ်တန်ဖိုးရှိတဲ့ဘဝတစ်ခုလိုချင်တယ်ဘဝတစ်ခုရလာရင်ဒုက္ခဆိုတာရှိလာမှာပဲဆိုပေမဲ့တတ်နိုင်သမျှတော့ဒုက္ခနည်းနည်းနဲ့နေချင်တယ်စိတ်နှလုံးအေးချမ်းချင်တယ်အခုဆက်ရေးမှာကလည်းကျွန်တော်တို့လူတွေအတွက်ရည်ရွယ်ပါတယ်တန်ဖိုးရှိတဲ့အေးချမ်းတဲ့ဘဝတစ်ခုရဖို့လိုအပ်တဲ့အချက်၈ချက်ပဲဆိုပါတော့နံပါတ်၁မှန်သောလှုပ်ရက်ကို့အကျိုးအတွက်သူတစ်ပါးအတော့ကိုမတက်ရဘူးမနှိမ့်ဆက်ရဘူးသူတပားပစ္စည်းမခိုးရဘူးသူများသားမယားမစော်ကားမကျူးလွန်ရဘူးဒါ၅ပါးတီလာမှာပါတဲ့ရှေ့ဆုံး၃ခုတနည်းအားဖြင့်ဒါတွေဟာရှောင်ရှားစောင့်ထိန်ရတဲ့ကိစ္စတွေဖြစ်တယ်လူဆိုတာကမဟုတ်တာမလုပ်ဘူးဆိုရုံနဲ့မပြီးသေးဘူးဟုတ်တာတွေလည်းလုပ်ရမယ်တာဝန်ကျေရမယ်ခလေးဘဝမှာစားတောက်တာအညစ်အကြေးစွန့်တာကစလို့ကိုယ်တာဝန်တောင်ကိုယ်မယူနိုင်သေးဘူးစေကျော်တက်အရွယ်ကြတာဝန်တချို့ယူနိုင်လာတယ်။ဒါတော့ငွေချေးအရမိဘအပေါ်မိခိုနေရတော့အဲ့ဒီလူကနေမှအလုပ်ရလာတော့ကိုကိုကိုတာဝန်ယူနိုင်လာတယ်။ကိုဖြစ်တည်တဲ့မိသားစုနောက်တစ်ဆင့်ကိုစောက်တည်တဲ့မိသားစုကိုမိတ်ဆွေဆွေမျိုးသားချင်းအဲ့ဒီကနေမှကိုမျိုးကိုနိုင်ငံထိတာဝန်ယူနိုင်စွမ်းကိုချက်ချက်သွားရမယ်။ဒါကြောင့်လူဆိုတာမဟုတ်တာမလုပ်ယုံနဲ့လူမပီတာဘူးလှုပ်တဲ့လှုပ်ထိုက်တာလှုပ်ရမယ်ယူတဲ့ယူထိုက်တဲ့တာဝန်ကိုယူရမယ်ယူရကောင်းမှန်းလဲသိရမယ်ယူနိုင်စွမ်းလဲရှိရမယ်ဒါမှမှန်သောလှုပ်ရ right action လို့ကျွန်တော်ကတော့ခံယူရတယ်နှစ်မှန်သောစကား right speech စကားဆိုပေမဲ့ပါဇက်ကထွက်တာတခုတည်းမဟုတ်ပဲရေးတဲ့စာတွေsocial media တွေမှာတင်တဲ့ post ပို့တဲ့ message တွေစသဖြင့်ပါပါမယ်။ကိုကနေသူများကိုဆက်သွယ်အသိပေးတဲ့နီးလန်းအကုန်ပဲဆိုပါတော့။အဲ့လိုတန်ဖိုးရှိတဲ့စကားဖြစ်ဖို့အတွက်အချက်၅ချက်ဟောထားပါတယ်။ကိုပြောတဲ့စကားဟာမှန်ရမယ်၊အကျိုးရှိရမယ်၊အချိန်အခါသိရမယ်၊တစ်ဖက်သားနာယူလို့တဲ့အနေအထားနဲ့ပြောရမယ်။အထင်သေးသလိုစဲသလိုပြောတာမျိုးမဖြစ်ရဘူးပေါ့။နောက်ဆုံးတစ်ချက်ကတော့မေတ္တာရှိထားပြောရမယ်ကိုအပါရဖို့ဖိနှိပ်ပြောတာမျိုးဒေါသနဲ့ပြောတာမျိုးမဖြစ်ရဘူးတနည်းအားဖြင့်ဒါတွေဟာ communication skill ပဲလုပ်ငန်းခွင်မှာလူနေမှုဘဝမှာဖြစ်တဲ့ပြဿနာတော်တော်များများဟာစက်သွယ်မှုအစင်မပြေခြင်းကြောင့်ဖြစ်နေရတာမို့ဒါတွေကိုသာအသုံးချနိုင်မယ်ဆိုအများကြီးအစင်ပြေသွားနိုင်ပါတယ်၃မှန်သောအသက်မွေးမှု right livelihoodတခြားခုနှစ်ချက်ကိုသာပါဠိလိုပြောရင်မသိကြပါပဲဒီတစ်ချက်ကိုတော့ကျွန်တော်တို့တွေမကြာခဏပြောမိကြတယ်တမအာဇီဝါတဲ့ဒါကြောင့်ဒီ၈ချက်ဟာကိုယ်နဲ့အဝေးကြီးမဟုတ်ဘူးလို့ပြောရတာကိုယ့်ရဲ့အသက်မွေးမှုကြောင့်ထိခိုက်သွားတဲ့သူမရှိသလောက်နည်းတဲ့အခြေအနေကိုတမအာဇီဝါလို့နားလည်ထားနိုင်ပါတယ်အလုတ်ရဲ့သဘောတဘာဝအရာကိုတမအာဇီဝါမဖြစ်တာရှိသလိုဒီအလုတ်ကိုကိုယ့်အကျိုးအတွက်ပဲကြည့်ပြီးလှုပ်ချင်းကြောင့်တမအားဇီဝမဖြစ်တော့တာတွေလည်းရှိမယ်။မိုးရစ်ဇေဝရောင်းတာလူကုံကူးတာစတဲ့အလုပ်မျိုးတွေဟာအလုပ်ဟုသမျှဂုံရှိစွာဆိုတဲ့အထဲတော့မပါနိုင်ဘူး။လူကုံတော့မကူးပေမဲ့ကိုယ်ဝန်တန်းတွေအပေါ်အလုပ်သမားအခွင့်အရေးချိုးဖောက်အနိုင်ကျင့်မယ်ဆိုရင်လည်းဒါတမအားဇီဝမဟုတ်တော့ပါဘူး။တရားမျှတမှုကိုစောင့်ခြင်းပေးရမယ်တရားသူကြီးဖြစ်နေပေမဲ့လည်းလက်စားနေရင်တော့အလကားပဲပေါ့။အရက်ရောင်းဝယ်တာမကောင်းဘူးဆိုရင်တောင်းအရက်တုထုတ်ပြီးရောင်းတာကပိုဆိုးလိမ်အောင်ပဲပေါ့ဒါကြောင့်လှုပ်တဲ့အလုတ်ကကောင်းနေတယ်ဆိုတိုင်းတမအာဇီဝမဖြစ်သေးဘူးမှန်မှန်ကန်ကန်လည်းလှုပ်နေဖို့လိုပါတယ်ခေတ်စကားနဲ့ပြောရရင် professionalism ပေါ့လေမှန်သောအားစိတ်ထုတ်မှု right effort ဒ
ဒီနေရာမှာတော့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တာကိုဦးစားပေးပြောပါမယ်။ကိုယ်စီမှာမကောင်းတဲ့စိတ်တွေမဖြစ်အောင်သတိထားမယ်။ဖြစ်လာရင်လည်းမြန်မြန်ဖယ်ရှားမယ်။ကောင်းတဲ့စိတ်တွေဖြစ်အောင်မွေးမြူမယ်။အမြဲမပြတ်ဖြစ်နေအောင်ကြိုးစားမယ်။ဟိတုပစ္စည်းရဲ့အတိတ်ပဲအတိုင်းပဲကျွန်တော်တို့ကိုလောဘဒေါသမောဟအလောဘအဒေါသအမောဟဆိုတဲ့စိတ်၆မျိုးကအဓိကမောင်းနှင်ပါတယ်။ကိုယ်စိတ်မှာဖြစ်နေတဲ့ခံစားချက်ပေါ်မူတည်ပြီးကိုယ်တယောက်ထဲမှာကိုပဲလူပုံစံ6မျိုးကွဲသွားတယ်ကိုဟာကိုပြန်စဉ်းစားကြည့်ဒေါသထွက်နေတဲ့အချိန်နဲ့မထွက်တဲ့အချိန်မတူဘူးအာဒေါဘဝင်းနေရင်လူကလူချင်းတန်းချင်းစိတ်ဖြစ်မယ်ပေးမယ်ကမ်းမယ်လောဘဝင်းလာတာနဲ့လူဖို့တွန့်သွားတယ်ဒါကြောင့်ဟေတုပစ္စယောလို့ရွတ်တန်းရွတ်တန်းမှာဒီအချက်ကိုသဘောပေါက်ဖို့လိုမယ်မကောင်းတဲ့စိတ်တွေမဖြစ်အောင်ကြိုးစားရမယ်မတော်တဆဒေါသဖြစ်သွားတယ်ဆိုရင်တတိလေးနဲ့ပြန်ထိမ့်မယ်အလောဘအဒေါသအမောဟတွေဝဲနေအောင်စ조사ရမယ်မွေးမြူရမယ်တရားထိုင်ရင်လည်း조사မှုကလိုအပ်တာပဲစစချင်း5မိနစ်လောက်ထိုင်ကြည့်တအားကြာနေသလိုစိတ်ကထင်နေတတ်တယ်ရက်ပိုင်းလောက်နဲ့လည်းဘာမှမသိတာတာမျိုးဖြစ်တတ်တယ်ထိုင်နေရင်အိတ်ငိုက်လာတာတွေလည်းရှိမယ်အဲ့ဒီအခါလက်မလျှော်နဲ့ဆက်ထိုင်ကြည့်ရှင်နေနေကြားလာတဲ့အခါတိတာလာလိမ့်မယ်ပူပြီးလဲကြာကြာထိုင်နိုင်လာလိမ့်မယ်ငွေရတဲ့အလုပ်မှမဟုတ်ပါဘူးစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့အလုပ်တွေမှာလည်းစူးစမ်းအားထုတ်မှုကလိုအပ်ပါတယ်ငါမှန်သောသတိ right mindfulness ဆရာတော်ဦးဇော်တိကဟောသလို one thing at a time တစ်ချိန်မှတစ်ခုတည်းလုပ်ပါဆိုတဲ့သဘောပဲခုနောက်ပိုင်းပြောလာကြတဲ့ multi tasking နဲ့တော့ဆန့်ကျင်ဘက်ဖြစ်နေမယ်။ဥပမာအိမ်အလုပ်လုပ်ရင် podcast တစ်ခုဖွင့်ပြီးနားထောင်နေမယ်ဆိုရင်အိမ်အလုပ်လည်းပြီးတယ်၊လေ့လည်းလေ့လာဖြစ်တယ်ပေါ့။သို့တော့အိမ်အလုပ်မှရောလေ့လာမှုမှပါတရားရာခိုင်နှုန်းရဖို့တော့ခက်မယ်။တစ်ခုခုမှအားနည်းသွားနိုင်တယ်။နောက်တစ်မျိုးကလူကတနေရာစိတ်ကတနေရာဒါကပညာပဲတင်တင်အလုပ်ပဲလုပ်လို့ဘလို့မှအဆင်မပြေနိုင်တဲ့ကိစ္စရုပ်ရှင်ကြည့်ရင်မုံစားတယ်ဆိုရင်လေကို့အာယုံကရုပ်ရှင်မှာရှိနေတဲ့အတွက်မုံပိုစားမိသွားဖို့ပိုများတယ် healthy eating မဖြစ်တော့ဘူးဒါကြောင့်တတ်နိုင်သမျှ one thing at a time ကိုကျင့်သုံးဖို့လိုမယ်ခုနောက်ပိုင်း mindfulness နဲ့ပတ်သက်တဲ့လက်ချင်ခံတွေလှုပ်လာကြတယ်ဆိုတာအဲ့ဒါပဲကို့ရဲ့တတိကိုတဏီရတယ်ဥပမာနှာသီးဖြားမှာပဲရှိနေအောင်လက်ချင်တာတဏီအားဖြင့်တော့ one thing at a time ပေါ့6. မှန်သောစိတ်တည်ငြိမ်မှု Right Concentration Mindfulness လေ့ကျင့်ခန်းတွေလုပ်ပါများလာတဲ့အခါအာယုံစိုးစိုက်မှုကောင်းလာတယ်။စိတ်ကကြောက်ခရဲမဖြစ်တော့ဘူး။တည်ငြိမ်လာတယ်။ဒါကိုတမာတိရလာတယ်လို့ဆိုကြတယ်။ 9. မှန်သောအတွေ့ Right Thought တမာတိကောင်းလာရင်စိတ်ကကြည်လင်လာတယ်။မကောင်းတဲ့ခံစားချက်တွေနည်းသွားတယ်။ဒီတော့အတွေးတွေမှန်လာတယ်။နောက်တစ်ချက်ကဒီအတိုင်းထိုင်တွေးနေုံနဲ့လဲထူးမလာဘူး။စဉ်းစားကြည့်လေကျွန်တော်တို့ရဲ့အတွေးတွေစိတ်ကူးစိတ်တန်းတွေဆိုတာသူ့ဟာသူ့အလိုလိုပေါ်လာတာမှမဟုတ်တာ။ရုပ်ရှင်ကစာအုပ်ဝတ္ထုအဖြစ်အပျက်စသဖြင့်တစ်ခုခုကိုအခြေတည်ပြီးမှဆက်ဆက်ပေါ်လာကြတာတွေကိုဒါကြောင့်လေ့လာဖို့လိုတယ်။ကိုယ်တိုင်လှုပ်ကြည့်ဖို့လိုတယ်။အဲ့လိုကနေမှတွေးရမယ်စဉ်းစားဆင်ခြင်ရမယ်။ဒီအခါနောက်ဆုံးအချက်ဖြစ်တဲ့ကိုယ့်ရဲ့သဘောပေါက်နားလည်မှုတွေပြောင်းလဲတိုးတက်လာလိမ့်မယ်။ 10. မှန်သောသိနာလည်မှု Right Understanding အိုချင်းသဘောကိုနားလည်လာတယ်။ဒီတော့ကိုယ့်လှပမှုငယ်ရွယ်မှုနဲ့ပတ်သက်လို့မမတက်တော့ဘူး။နားချင်းသဘောကိုနားလည်လာတော့ငါချမ်းပါတယ်ဆိုပြီးဂုံမမောက်တော့ဘူး။မလှပတော့တဲ့အခါနေထိုင်မကောင်းဖြစ်တဲ့အခါမှလည်းခံနိုင်ရရှိတယ်တနေ့ခွဲခွာရမယ်တေချာရမယ်ဆိုတာသိထားတော့မတက်မတ်တော့ဘူးအတူရှိတုန်းခဏအစဉ်ပြေအောင်နေကြမယ်စိတ်ချမ်းသာအောင်လုပ်ပေးကြမယ်ဆိုပြီးပဲတွေးမိတော့မယ်ဒီပစ္စည်းဥစ္စာတွေဟာလည်းမတည်မြဲဘူးဆိုတာသိသွားရင်တမာအာဇီဝပဲစီးပွားရှာတော့မယ်အကြောင်းအကြောင်းကြောင့်ဆုံးရှုံးရတဲ့အခါမှာလည်းတအားမပူလောင်တော့ဘူးဒါအခြေခံအကြဆုံးသိနာလေမှုတွေပဲရှိသေးတယ်ဘာသာရေးအရာဆိုရင်တော့ဒီထက်အဆင်မြင့်မြင့်သဘောပေါက်ရမှာရှိအောင်မယ်
တော့တော့တလောက်ဆိုရင်ကိုပဲလူကောင်းတယောက်ဖြစ်သွားမယ်။အေးချမ်းတဲ့ဘဝတစ်ခုရသွားမယ်။ပထမ3ချက် action speech livelihood ကိုတစုတည်းပေါင်းလိုက်တဲ့အခါတိလဖြစ်သွားတယ်။နောက်3ချက် effort mindfulness concentration ပေါင်းလိုက်ရင်တမာတိဖြစ်သွားပြီးနောက်ဆုံး2ချက် thought understanding ကတော့ပညာဖြစ်ပါတယ်။ဒါကြောင့် make ship ပါဆိုတာချုပ်လိုက်ရင်တိလတမာတိပညာ3ချက်ပါဒီ3ခုကတစ်ခုပြီးမှတစ်ခုလာပါတယ်အခြေခံပညာအောင်ပြီးမှတက္ကသိုလ်တက်ခွင့်ရတဲ့သဘောပဲဆိုလိုတာကတိလမရှိပဲတမာတိမရှိနိုင်ဘူးအဲ့ဒီနှစ်ခုမရှိသေးဘဲနဲ့လဲကြိုက်တဲ့လောက်တရားစခန်းဝင်တရားမရနိုင်ဘူးပညာမရနိုင်ဘူးဒါကြောင့်အဆင့်ဆင့်တည်ဆောက်သွားဖို့လိုပါတယ်အဲ့လိုပဲကိုယ်စိတ်ကလေးကိုတော့အေးချမ်းအောင်မထားနိုင်သေးပဲလောဘဒေါသတွေမလျှော့နိုင်သေးပဲနိဗ္ဗာန်ရောက်ရပါလို့ဤလိုဆုတောင်းနေလဲအလက်ကားပဲပေါ့ဒါကြောင့်ဒီရှစ်ချက်ကိုနိဗ္ဗာန်ရောက်ဖို့အတွက်အသုံးမချခင်ကိုယ့်လက်ရှိဘဝလေးတန်ဖိုးရှိဖို့အေးချမ်းဖို့ကိုပဲအရင်ဆုံးစ조사ကြည့်စေချင်ပါတယ်ဘာသာရေးကအကဲဆက်တယ်ဆိုတဲ့နေရာမှာတကယ်ကတော့ကိုယုံကြည်ထားတာကမှအမှန်လို့ယူဆနေခြင်းကြောင့်ပါနိဗ္ဗာန်ကိုယုံသည်ဖြစ်စေမယုံသည်ဖြစ်စေနောင်ဘဝရှိသည်ဖြစ်စေမရှိသည်ဖြစ်စေဘာသာတစ်ခုခုကိုကိုးကွယ်သည်ဖြစ်စေမကိုးကွယ်သည်ဖြစ်စေဘုံတူညီချက် common ground ကတော့လက်ရှိဘဝကိုတန်ဖိုးရှိရှိဖြတ်တန်းကျင်ကြတယ်စိတ်ငြိမ်းချမ်းကျင်ကြတယ်ဒီအထိုင်ပေါ်ကနေပဲကျွန်တော်စာရီရေးပါတယ်တိတလောက်မျှဝေပါတယ်ဘသူပဲဖက်ဖက်တစုံတရာအကျိုးရှိသွားမယ်လို့မျှော်လင့်ပါတယ်ဒေါသကိုခွဲခြမ်းစိတ်ဖြာကြည့်တဲ့အခါပဋ္ဌာန်းဆိုတာအင်မတန်ကျေပြတ်ပါတယ်လောကကြီးမှာဖြစ်ပျက်နေတဲ့အကြောင်းအကျိုးဆက်ဆက်မှုတွေကိုဟောထားတာပါကျွန်တော်တို့ရဲ့စိတ်အကြောင်းတွေလည်းပါတာပေါ့ညီမလိုအတိတ်ပဲတိသွားယုံနေတယ်လဲသိချာနားမလည်နိုင်သေးဘူးဒါကြောင့်ဒေါသကိုအခြေခံလို့24ပစ္စည်းတွေကတချို့သောအချက်တွေရဲ့အတိတ်ပဲကိုကျွန်တော်နားလည်သလောက်လေးရှင်းပြလိုပါတယ်တအာရမဏပစ္စည်းရောစိတ်ဆိုတာဂီတာတန်လိုပဲသူ့အလိုလိုငကိုကလေးကရှိနေတာမဟုတ်ပါဘူးဂီတာကျိုးနဲ့လက်နဲ့ထိလိုက်မှဂီတာတန်ထွက်လာသလိုပြင်ပကအာယုံတွေနဲ့ကျွန်တော်တို့ရဲ့အာယုံခံစားနိုင်စွမ်းနဲ့ထိတွေ့ပြီးဆိုတဲ့အခါမှသာစိတ်ခံစားချက်ဆိုတာဖြစ်လာတာပါဒေါသသည်လည်းအဲ့လိုစိတ်ခံစားချက်တွေတည်းကတစ်ခုပဲတယောက်ယောက်ရဲ့အပြုတ်အမူပြောစကားဒါမှမဟုတ် Facebook က post တစ်ခုဓာတ်ပုံတစ်ပုံကိုမြင်လိုက်ကြားလိုက်တဲ့အခါဒေါသဖြစ်လာတယ်။အနံ့ဆိုးတစ်ခုခုရလို့မကြိုက်တာစားရလို့ထိတွေ့ရလို့ဖြစ်တဲ့ခံစားချက်တွေလည်းဒေါသပဲ။မနှစ်မြို့စရာအတိတ်အကြောင်းဆိုတဲ့တွေးစရာနဲ့ကို့အတွေးနဲ့ထိမိတဲ့အခါမှလည်းဒေါသဖြစ်ကြတယ်။ဘယ်တော့ကဘသူကတော့ဖြင့်ငါ့ကိုအဲ့ဒီလိုလှုပ်သွားတာ။ကို့ဟာကိုအေးဆေးနေနေရကအမှတ်မထင်အရင်ကအကြောင်းတွေပြန်စဉ်းစားမိပြီးစိတ်တိုလာလာစသည်ဖြင့်ပေါ့လေ။အဲ့လိုပြင်ပအာယုံနဲ့ကိုယ့်ရဲ့အာယုံခံစားနိုင်စွမ်းနဲ့ထိတွေ့ပြီးမှစိတ်ခံစားချက်တွေဖြစ်လာတယ်ဆိုတာကိုအာရမဏပစ္စည်းရောလို့ခေါ်တယ်။နှစ်ပုရိသတာပစ္စည်းရောအစင်းအတန်အနက်အရသာအထိအတွေ့တွေးစရာဒီအာယုံ6ပါးဟာဒေါသဆိုတဲ့အကျိုးတရားကိုဖြစ်စေတယ်။အကျိုးတရားမပေါ်ခင်ကြိုပြီးရှိနှစ်နေတဲ့အကြောင်းတရားတွေမို့အဲ့ဒါကိုပုရိသတာပစ္စည်းရောလို့ခေါ်တယ်။သောနေတရာပစ္စယောဥပနေတရာပစ္စယောမိယာအထောက်အပံ့လို့ဆိုလိုတယ်ဥပဆိုတာကပိုအားကြီးတယ်ဆိုတဲ့သဘောဘသူကမြေတောင်မြောက်ပေးလို့နာမည်ကြီးလာတယ်တိုးတက်တဲ့နိုင်ငံမှာလူဖြစ်လို့ငငယ်ရွယ်ရွယ်နဲ့အောင်မြင်တယ်ဆိုတာအဲ့ဒီလိုအထောက်အပံ့ကြောင့်ပေါ့စိတ်ခံစားချက်တည်းလဲပြင်ပအာယုံမရှိဘဲမဖြစ်ဘူးဒီအာယုံတွေအပေါ်မူတည်ပြီးမှစိတ်ဆိုတာဖြစ်လာတာကိုမကြိုက်တဲ့စကားမျိုးမကြားပဲကိုမမြင်ချင်တာကိုမမြင်တွေ့ရပဲဘသူမှဒေါသမထွက်ဘူးလေဒါကြောင့်ဒေါသဖြစ်ဖို့အတွက်ပြင်ပအာယုံတွေကအထောက်အပံ့ပေးနေတယ်အဲ့လိုပဲဒေါသဖြစ်ပြီးတဲ့အခါမှာလည်းဆက်ဖြစ်လာတဲ့ခံစားချက်တွေရှိသေးတယ်အဲ့ဒါတွေအတွက်ကြောင့်ဒေါသကမိရအထောက်အပံ့ပြန်ဖြစ်သွားတယ်လေဟေတုပစ္စယောအဲ့လိုဒေါသထွက်ပြီးဆိုတဲ့အခါလူကရိုင်းကျင်လာတယ်ဆဲကျင်လာတယ်စကနာထိုးကျင်လာတယ်အနိုင်နဲ့ပိုင်းပြီး
တဖက်သားနစ်နာသွားအောင်ပြောပြချင်တယ်တခုခုကိုထိလက်ရောက်ပါလုံးမိကျန်လာတယ်ကိုဟာကိုမဟုတ်တော့ပဲတခြားတယောက်လိုဖြစ်သွားတယ်အဲ့ဒီဒေါသငြိမ်သွားပြီဆိုတဲ့အခါကျအဲ့ဒီလိုမဟုတ်တော့ဘူးငကိုပုံစံပြန်ဖြစ်သွားတယ်ဒါကြောင့်ဒေါသအဒေါသမောဟအမောဟလောဘအလောဘဒီစိတ်6မျိုးကကျွန်တော်တို့ကိုတွန်းအားပေးမောင်းနှင်နေတယ်ကိုယ်စီမှာဖြစ်နေတဲ့စိတ်6မျိုးအပေါ်မူတည်ပြီးလူတစ်ယောက်ထဲမှာကို version 6မျိုးဖြစ်သွားတယ်ဒါကိုတော့ဟေတုပစ္စယောလို့ခေါ်တယ်ငါအတ္ထိပစ္စယောအဝိကတပစ္စယောဒီတော့ဒေါသဆိုတာပြီးကိုယ်စိတ်မှာဖြစ်နေတော့မဲ့အကျိုးတက်ရောက်မှုရှိတယ်ဒေါသမရှိတော့တာနဲ့လူကလည်းသူမဟုတ်တော့တယ်လို့ဖြစ်သွားတယ်အဲ့လိုရှိနေတုံးမှမအကျိုးပြုတာကိုအဋ္ဌိပစ္စယောလို့ခေါ်တယ်မကင်းကွာခင်အကျိုးပြုတာမို့အဝိကတပစ္စယောလည်းပါတယ်ဒီနှစ်ခုကတူတူလိုတော့ရှိတယ်ကျွန်တော်အမြင်ကတော့ပဋ္ဌာန်းကတအားကျေပြန့်တာမို့အပေါ်ရန်အတိဘယ်ချမ်းသာစင်တာနေလိမ့်မယ်တကယ်အတွင်းကြကြနားလဲသွားရင်တော့ကွဲပြားမှုရှိကောင်းရှိနိုင်မယ်သို့တော့အဲ့လောက်နားမလဲနိုင်သေးတော့လေအဝိကတဆိုတာမကင်းကွာခင်အကျိုးပြုတယ်ဆိုတာလောက်သိထားရင်ရပါတယ်6အညမညာပစ္စယောတော်တော်လေးကိုဒေါသထွက်ဖူးတဲ့သူတွေတနှုတ်နှုတ်နဲ့ခံစားရတယ်ဆိုတာဖြစ်ဖူးလိမ့်မယ်ဒါကိုပဲပြန်ပြန်တွေးပြီးဒေါသဖြစ်နေတာငါ့ကိုများဒီလိုလောက်ရသလားသူ့အဆင့်နဲ့ငါ့ကိုများဒီလိုပြောရသလားစသဖြင့်ပေါ့လေဒါကြောင့်ဒေါသထွက်တယ်ဒေါသထွက်တော့ဒါကိုပဲပို့တွေးတယ်ပို့တွေးတော့ပို့ဒေါသဖြစ်တယ်။တဏီကုံတနှုတ်နှုတ်နဲ့ဖြစ်နေရတယ်ဆိုတာအဲ့ဒါ။ဒါကိုအညမညာပစ္စယောလို့ခေါ်တယ်။အပြန်အလှန်အကျိုးပြုတာ။ဒေါသကဒီအတွေးတွေကိုဖြစ်စေတယ်။ဒီအတွေးတွေကဒေါသကိုပို့ပြီးစိုးစေတယ်။ခொနဲ့တံပယုတ်တပစ္စယော။ဒေါသဖြစ်ပြီးဆိုသူတစ်ခုတည်းမဖြစ်ဘူး။တခြားမကောင်းတဲ့စိတ်တွေပါတွဲပြီးဝင်လာတယ်။အဲ့ဒီအချိန်မှာလူကလော့ချစ်ကြကြမစင်းစားနိုင်တော့ဘူး။အုံနောက်တွေပူသွားတယ်။ကိုပဲမှန်တယ်ဆိုပြီးဖြစ်လာတယ်။တစ်ဖက်သားရဲ့ကျေးဇူးကိုလည်းမသိကြတော့ဘူး။ဥပမာမိဘနဲ့စကားများတဲ့အချိန်မိဘကျေးဇူးသတိမရတော့ဘူး။သူတို့ကြောင့်ကိုဘလို့ထိခိုက်ရတယ်ဆိုတာတွေပဲမြင်တော့တယ်။အဲ့ဒီလိုဒေါသဖြစ်ရင်တခြားသောမကောင်းတဲ့စိတ်တွေပါအတူတွဲပြီးဖြစ်တာကိုတံပယုတ်တပစ္စယောလို့ခေါ်တယ်။အင်္ဂလိပ်လိုအလွယ်မှတ်ချင်ရင် association ပေါ့ရှစ်ပစ္စာသာတာပစ္စယောဥပမာလင်မယားစကားများပြီးဒေါသထွက်တယ်ဆိုပါတော့အဲ့ဒီမှာကိုကရံမဖြစ်ချင်လို့ရှင်တော်တော့နော်မင်းဆက်မပြောနဲ့တော့နော်ဆိုပြီးတားလိုက်တယ်ဒါမှမဟုတ်လေစကနေရန်စင်းဆိုပြီးကိုဘက်ကငြိမ့်နေလိုက်တယ်အဲ့ဒါကိုကိုဘက်ကမပြီးနိုင်မစီးနိုင်ပွားနေတဲ့အခါကိုဒေါသကပိုဆိုးလာတယ်ဒါမှမဟုတ်ကိုကအိမ်ကထွက်တော့အမေနဲ့စကားများလာတယ်။ရင်ထဲမှာဒေါသကရှိနေပြီးသား။အဲ့ဒီအချိန်မှာတငယ်ချင်းကမသိပဲတခုခုလှမ်းစားလိုက်တော့ကို့ဒေါသကသူ့အပေါ်ပေါက်ကွဲသွားတယ်။ဒါကိုပစ္စာဇာတပစ္စယောလို့ခေါ်တယ်။ငါကိုရှိပြီးသားအကျိုးတရားကိုနောက်ထပ်အကြောင်းတရားကထောက်ပံ့ပေးလိုက်တာ။ပိုရှင်းအောင်ပြောရရင်မီးလောင်ရလေပင့်တယ်ဆိုသလိုပဲ။မီးသည်တခြားအကြောင်းတစ်ခုခုကြောင့်ငါကိုကလေးကလောင်ထားပြီးသားရှိပြီးသားအကျိုးတရားအရာကိုမှလေဆိုတဲ့နောက်ထပ်အကြောင်းရင်းတစ်တခုကထပ်ပင့်ပေးလိုက်တဲ့အခါမိကပို့ဆိုးသွားတယ်အမေကစူလိုက်လို့ဒေါသဖြစ်ရတယ်ဆိုတာပုရိဇာတပစ္စည်းရောအကြောင်းတရားကအရင်ဘွန်အာလီယာအကျိုးတရားကနောက်အဲ့ဒေါသကိုမှတငယ်ချင်းကစလိုက်လို့ပို့ဆိုးသွားတယ်ဆိုတာကြောင့်ပစ္စာဇာတပစ္စည်းရောငါကိုရှိနေပြီးသားအကျိုးတရားဒေါသကိုနောက်ကနေပေါ်လာတဲ့အကြောင်းတရားကထပ်ပင့်ပေးလိုက်တာ born later အဲဒီကနေထပ်ရလာတဲ့အကျိုးတရားကတော့ဒေါသပိုဆိုးသွားခြင်းပေါ့ကိုအနန္တရပစ္စယောပမန္နန္တရပစ္စယောဒီနှစ်ခုကလည်းအတိတ်ပဲဆင်တူတယ်ဘာလဲဆိုတော့စိတ်ဆိုတာကြားမှာလစ်လက်ပြတ်တောက်သွားတဲ့ရဲလို့မရှိပဲတစ်ခုပြီးတစ်ခုဇက်တိုက်ဖြစ်နေတာတဲ့တဘဝစာဆိုတည်သည့်အထိပေါ့တန်တရာကိုယုံနေဆိုတန်တရာပြတ်လို့နိဗ္ဗာန်မရောက်မချင်းပေါ့အဲ့တော့ကိုကဒေါသကိုထိန်းကျင်နေဆိုရင်ဒီနေ့ဒီတစ်ချိန်ထိန်းလိုက်နိုင်ုံနဲ့တသက်လုံးနိုင်သွားမှာမဟုတ်ဘူးတောက်လျှောက်ရှိနေမဲ့ process ဖြစ်တယ်တစ်ချိန်တစ်ခါလုပ်ရတဲ့ event မဟုတ်ဘူး
ဒါကြောင့်ခုနေတော့ကိုကဒေါသထိနိုင်နေသေးတယ်။တစ်ချက်ကလေးလွတ်ထွက်သွားတာနဲ့ဒေါသစိတ်ဆိုတာဖြစ်လာမှာပဲ။ဒီတော့အမြဲမပြတ်ကိုယ်စိတ်ကိုစောင့်ကြည့်သွားဖို့လိုမယ်။ဒေါသဆိုတာလူတိုင်းဖြစ်ပေါ်တယ်။ဒေါသတစ်ခါဖြစ်ဖို့ဘလောက်မှလည်းမကြဘူး။သို့တော့အဲ့လိုခဏလေးနဲ့ဖြစ်လာတဲ့ဒေါသဆိုတဲ့စိတ်ကိုပဋ္ဌာန်းပစ္စည်း12ခုလောက်ကထောက်ပံ့ပေးနေတယ်ဆိုတာမြင်ထားဖို့လိုပါတယ်။ဒေါသကိုကင်တွယ်နည်းဟုတ်ပြီဒါရီသိသွားတော့ဘလို့လက်တွေ့အသုံးချမလဲ1ကိုမကြိုက်တာတွေကိုပွန့်ပွန့်လင်းလင်းပြောထားပါအာရမဏပစ္စည်းရောဒေါသသည်ပဝန်းကျင်ကအာယုံတွေနဲ့ကိုယ့်ရဲ့အာယုံခံနိုင်စွမ်းနဲ့ထိတွေ့မှဖြစ်လာတာမို့ကိုမကြိုက်တာတွေကိုပွန့်ပွန့်လင်းလင်းပြောထားလို့ရတယ်။ဥပမာကိုကိုအရက်ပုတယ်လို့စရင်မကြိုက်ဘူးဆိုရင်ဒါကိုတငယ်ချင်းတွေသိအောင်ပြောထား။အဲ့ဒီလိုစတာမကြားရရင်ကိုလည်းဒေါသမဖြစ်ရတော့ဘူး။2တတိကိုလေ့ကျင့်ပါ။ပဝန်းကျင်ဆိုတာကတော့အလုံးစုံထိမ့်ချုပ်ထားနိုင်ဖို့မဖြစ်နိုင်ဘူး။ဥပမာကိုကပြောထားလို့ကိုတငယ်ချင်းကအဲ့လိုမဆရင်တောင်း Facebook မှာတော့ဒဇိန်တယောက်ကနေ body shaming လုပ်လိုက်တာမျိုးဖြစ်နိုင်သေးတာပဲ။ဒါကြောင့်လဲပျော်ရွှင်မှုသည်သူများစီကမျှော်လင့်လို့မရဘူးလို့ပြောတာ။ဒီတော့ပိုလက်တွေ့ကြတာကကိုစိတ်ကိုလေ့ကျင့်ထားဖို့ပဲ။ကိုမကြိုက်တာတစ်ခုခုမြင်လိုက်ကြားလိုက်လို့ဒေါသထွက်လာပြီဆိုအဲ့လိုထွက်နေမှန်းသိရမယ်။တကယ်တော့ဒေါသကြီးတဲ့သူဒေါသနည်းတဲ့သူဆိုတာထက်ဒေါသထွက်ချိန်အတူအရှိပဲကွာတယ်လို့ပြောရင်ပုံမှန်လိမ့်မယ်။တတိကောင်းတဲ့သူကဒေါသထွက်ရင်ထွက်မှန်းသိတယ်။သိတော့ထိနိုင်တယ်။ထိနိုင်တော့နှုတ်ကြုံသွားတာလက်လွန်သွားတာမရှိဘူး။တတိမထားမိရင်တတိမကောင်းရင်တော့တော်တော်နဲ့သူ့စိတ်ကိုသူမသိတဲ့အတွက်ဒေါသကတော်တော်ကြားနေတာပေါ့။ဒါကြောင့် mindfulness လို့ခေါ်တဲ့တတိကိုလေ့ကျင့်ထားဖို့သည်အရေးကြီးတယ်။အဲ့လိုဆိုဒေါသနဲ့တွဲပြီးဖြစ်လာမဲ့မကောင်းတဲ့စိတ်တွေတနှုတ်နှုတ်နဲ့ခံစားနေရတာတွေလည်းတတ်တာသွားလိမ့်မယ်။တံပယုတ်တပစ္စယောအညမညာပစ္စယော၃ကိုဒေါသထွက်ပြီးအမှားလုပ်မိခဲ့လို့နောက်ဆက်တွဲပြဿနာတွေတက်ခဲ့ရဘူးတာရှိရင်အဲ့ဒါကိုမကြာခဏငြိမ်အောင်ကြည့်ပေးပါ။ဟေတုပစ္စယောအဋ္ဌိပစ္စယောအဝိကတပစ္စယောဒါတွေကိုနားလည်သွားပြီဆိုရင်ဒေါသဟာရှိနေတော့မဲ့ကိုယ့်ကိုဒုက္ခပေးတာ။ तू မရှိတော့တာနဲ့ကိုယ်လည်းပုံမှန်ပြန်ဖြစ်သွားပြီ။ဒါကြောင့် तू ရှိနေတော့အခိုက်အတန့်ကိုယ်ပူလောင်ခဲ့ရတာပင်ပန်းခဲ့ရတာအဲ့ဒီကနေမပြောတဲ့တဲ့စကားပြောမိလို့မလုပ်တဲ့တာလုပ်မိလို့ပြဿနာတွေအများကြီးတက်ခဲ့ရတာအဲ့ဒါလေးတွေကိုပုံဖော်ကြည့်ပါ။ဒါဆိုတကယ်ဒေါသထွက်လာတဲ့အခါအဲ့ဒါလေးတွေပြန်သတိရပြီးငါဒါမျိုးထပ်မဖြစ်အောင်လုပ်ရမယ်ဆိုတဲ့အတွေးမျိုးဝင်လာပါလိမ့်မယ်။လေဒေါသတအားထွက်လာပြီဆိုအာယုံလွဲပါတတိကအာမကောင်းသေးတဲ့အခါဒါမှမဟုတ်ဒေါသဖြစ်เสียတအားကောင်းနေတဲ့အခါကျစိတ်ဆိုတာထိမ့်ရခတ်သွားတယ်အဲ့ဒီအခါဘာလုပ်ရသလဲဆိုတော့ရှောင်ထွက်ပြီးတနည်းရရမှာထွက်ပေါက်ပေးလိုက်ရတယ်ဒီအတိုင်းစကားများနေရင်လက်ပါမိတော့မှာမို့အိမ်ကနေထွက်သွားလိုက်တာမျိုးကိုရီးယားကားတွေလည်းပါတယ်လို့တရားအောက်မှာမြစ်ဘေးမှာသွားအော်တာမျိုးစသဖြင့်ပေါ့ဒါပါလေဆိုတော့ပစ္စာသာတပစ္စယောဆိုတဲ့အတိုင်းကို့ဒေါသမိကိုလေမပင့်ဖို့ရှောင်ထွက်လိုက်တာမျိုးပဲအဲ့လိုပဲကို့မိသားစုဝင်တယောက်ဒေါသထွက်နေတဲ့အချိန်ကိုကငြိမ်နေပေးလိုက်ကြသည်လေဒါပဲမိဘတွေရန်ဖြစ်ထားတယ်အဲ့ဒီအချိန်မှာကိုကတခုခုပြောမိလုံမိလိုက်ရင်သူတို့ဒေါသတွေကကို့စီရောက်လာတော့တာပေါ့ဆိုတော့သူများမီးလောင်နေရင်လေကိုကလေမပင့်မိအောင်နေကိုမီးလောင်နေရင်လေလေမပင့်နိုင်အောင်တနည်းရာရာရှောင်ထွက်တခုခုစီအာယုံတွင်အော်ပြစ်လိုက်ရှင်ဖွင့်လိုက်အစင်ပြေသွားမှဒီနေရာပြန်လာဒါဆိုခုနကလိုစကားလွန်တာလက်လွန်တာတွေမဖြစ်တော့ဘူးလက်တွေ့အသုံးချနိုင်ဖို့အဓိကပြောရရင်ခုပြောခဲ့တဲ့လေးချက်တွေဖန်တရားတည်အောင်ကြားဖို့ပြေးသားဖြစ်နေမဲ့ anger management tips ဒေါသကိုကင်တွယ်နည်းအကြံပြုချက်တွေဖြစ်ပါတယ်သို့တော့ဒါလုတ်ဒါလုတ်ဒါလုတ်ဆိုလုတ်တာလုတ်ရတယ်ဘာကြောင့်လုတ်ရမှန်းမသိရင်စိတ်ကဘဝမကြဘူးလေခုလိုပဋ္ဌာန်းတရားကတဆင့်ဒေါသအကြောင်းကိုတည်တည်ချာချာနားလည်သွားတဲ့အခါကျပိုပြီးဒေါသထိန်ရလွယ်သွားလိမ့်မယ်ဒေါသနဲ့ပဲနမူနာပေးထားပေမဲ့သ
အခြားသောစိတ်ခံစားချက်တွေကိုလည်းအဲ့ဒီအတိုင်းလေ့လာကြည့်လို့ရပါတယ်။ပဋ္ဌာန်းကိုကုသိုလ်ရဖို့ဘေးအန္တရာယ်ကင်းဖို့ရွတ်ဖတ်နေကြတာအပြင်အတိတ်ဘယ်ကိုပါတိနာလည်းမယ်ဆိုရင်ရွတ်ရတာပိုပြီးပီတိဖြစ်ရပါတယ်။ပိုအရေးကြီးတာကတော့လက်တွေ့အသုံးချ apply လုပ်နိုင်ဖို့ပါ။ဗုဒ္ဓအဆုံးအမဆိုတာကစေနဲ့တူပါတယ်။မတော့ရင်ယောဂါပြောင်းမှာမဟုတ်ပါဘူး။ဒါကြောင့်စိတ်ရဲ့သဘောတဘာဝတွေကိုတိနာလည်းအောင်လုပ်ပြီးလက်တွေ့အားထုတ်ခြင်းဖြင့်စိတ်အေးချမ်းမှုကိုရှာဖွေနိုင်ကြဖို့အရေးကြီးပါတယ်။ကိုကပဋ္ဌာန်းမြတ်ဒေသနာပါမောက္ခကျုပ်စီအရောအရှင်နန္ဒမာလာပိဝန္တ